ရောက်လာတဲ့စပားပင်တွေကိုလှေပေါ်ကနေရှေ့ပြောင်းကနေရာချရပါတယ်အိမ်မှာတော့စပားပုတ်သူစပားချွေသူတွေကလည်းဒီအချိန်ဆိုအလုပ်တွေရှုပ်နေတတ်ကြပါပဲ ဒီဒေသမှာဆက်မှုနေရာကတော့ထင်လောက်မထွန်းကားသေးပါဘူးကျွန်တော်ကိုယ်တိုင်ဒီဒေသရဲ့စပားရိုက်ပုတ်ချွေတွေကိုကိုယ်တိုင်ကိုကြပတ်ဝန်းလုံးဆောင်ကြည့်ခဲ့ပါတယ်စပားစီရီအကုန်လုံးအခြေတို့အတွင်းချွေးနိုင်ဖို့ကအလေးချင်တဲ့အတူလုပ်ငန်းကျင်းပမှုကလိုအပ်ပါတယ်မင်္ဂလာပါရှင်မော်ဆွန်ခါဟောက်ခါယူနောင်စန့်เป็นปะแตมอาชักลาย50ไป6ปีมင်္ဂလာပါရှင်จะมาปะแตมอะต่อปะแตมนองสังအလောကလေလို့တဲ့အခုကအသက်50ချောက်ရှိသွားပြီလုတ်စားနေအသက်30ဒီအခုကအသက်50ချောက်ရှိသွားပြီမနေ့ဆိုရင်အိတ်ထပ်ပြီးတော့မှသမင်းချက်တယ်သမင်းချက်ပြီးတော့မှစပါတော့လုတ်တယ်စပါတော့လမ်းနဲ့ယောက်ျားစပါတော့ရိတ်တယ်ရိတ်ပြီးတော့မှသမစေတနာကြီးသမင်းစားตนายีเปลี่ยนซีนตนายีเปลี่ยนถ้วยถ้วยลาปีโตมาทมิ้นเปลี่ยนแช่ได้ชะปีโตมาทมิ้นซาเอ็กตีบงอีงาลูอาชิเซยัวชิเซยัวสู้ท้าได้อคูอาสปาลุท้าได้ลูเป็นนาชิชิลาเลช่วยเมยาชิลาได้สปาฤโกสปาป่วยซาฤสีโกตวายางญาราวาဒီအချိန်ဆိုပိုးအင်ဒေတာကနေစပားရဲ့တင်ချင်းစပားစပေါ်ချင်းဆိုတော့တောင်သူတွေလက်မှာငွေတိမဲ့အချိန်လို့ဆိုရမှာပေါ့ဗျာဒါပေမဲ့လည်းလမ်းမဆက်သွေးရင်ကောင်းမွန်ခြင်းမရှိသေးတာကြောင့်စပားစီခွက်ကစပားပွဲစားတွေပေါ်မှာပဲမူတည်နေပါတယ ကိုရောက်ရှိနေနေရတော့ကျွန်တော်စီဆိုင်မြို့နယ်ပုံအင်းကြီးရွာအုပ်စုဆိုင်လဲရွာမှာရောက်နေပါတယ်ဒီဆိုင်လဲရွာမှာကျွန်တော်ခုလက်ရှိမြင်ရတဲ့ဒီကြီးကျွန်တော်တို့ဇေဒီတော်ကြီးရာဇေဒီတော်ကြီးရာဆိုလို့ရှိရင်လည်းပဲကျွန်တော်တို့တောင်ကြီးမြို့တောင်ဖက်မှာရှိတဲ့ကကူဖရားဆိုတဲ့ဇေဒီနဲ့တစ်ချက်တစ်ဆက်တည်းရှိပါတယ်ဒီကကူဖရားဆိုလို့ရှိရင်လည်းရှမ်းစော်ဘွားကြီးတွေတည်ထားကိုခဲလာခဲ့တယ်လို့ဒီဆိုင်လဲကျွတ်ရမှာရှိတဲ့ဒီဖရားဇေဒီရာဆိုလို့ရှိရင်လည်းပဲကကူဖရားနဲ့တစ်ဆက်တည်းကျွန်တော်ရှမ်းစော်ဘွားကြီးလေးဒီတော့ခွဲခဲ့တာဖြစ်ပါတယ်ဒါကြောင့်မို့ဒီဇေဒီဖျားကြီးရဲ့ပုံပန်းတဒံနဲ့ကကူဖျားမှာရှိတဲ့ပုံပန်းတဒံတွေကအတူတူတဒံတူတူပဲဆိုတော့အလုံးတွေးကြရမှာဖြစ်ပါတယ်ကျွန်တော်ဒါရှေးဟောင်းဖျားနှစ်ပေါင်းရာပေါင်းများစွာကလေးကကျွန်တော်စော်ဘွားကြီးလေးဒီတော့ခွဲတဲ့ဇေဒီဖြစ်တယ်ဆိုတော့ကျွန်တော်တို့ဖော်ပြချင်ပါတယ်ညနေမောင်ရိုးဝိုးတော်အချိန်ညအကိုမတိတတိအချိန်မှာလှုပ်တွေတင်းလို့ညစာစားခြင်းကဒီဒေသကလူတွေတနေ့တာပင်ပန်းနှွံ့နေမှုကိုဖြေလျှော့တဲ့အချိန်မိသားစုစုံကြီးသမင်းဝိုင်းတဲ့အချိန်လို့ဆိုကြပါဗျ။ဒေသထွက်ရှမ်းစံရေပြင်ကျဲတဲကရတဲ့ရေချုံကရာသီပေါ်တီးနှံတွေနဲ့ပြင်ဆင်ထားတဲ့ညစာကသူတို့အတွက်တော့နှတ်တုတ်တာလို့ဆိုပါရစေ။တနေ့ကုန်အလုပ်တွေပြီးတော့ညစာစားပြီးကြပါမယ်။တနေ့တာအတွက်အိဆက်အနာမြူခင်မှာသူတို့တွေအဖို့တော့အရေးကြီးလို့ဆရာတခုကြံနေပါသေးတယ်။ဒါကတော့ရွာလူချင်းအိမ်မှာစုဝင်ပြီးတော့ရွာဒေသဖွံ့ဖြိုးတိုးတက်ရေးအတွက်တွေ့ဆုံတိုင်ပင်ကြတဲ့ဇာတ်ကားဝိုင်းတစ်ခုပါပဲ
ရွာရဲ့တိုင်းနိုင်ယူတွေကိုဒီညစကားဝိုင်းမှာပဲဝိုင်းပွဲလို့ဆွေးနွေးကြလိရှိပါတယ်။နော်ကိုမင်းငန်းကောไปสักวันไปก่อนเมมปันกินโยโยโยนั่นรู้ว่าเราอะไรใครก็ได้ไปสองโจ้ทีนี้โจ้เพื่อยอดโยกไข่ปูอินดีตามาดิมูสกาวันนี้ชื่อโจ้จ้าโลจ้ะลาแกอ่ะจ้ะมาจองนี่ซื้อนี่เลยจ้ะอาจารย์ซวยนี่ดิซอดีญะสกาวันบ่เนาะဒီလိုမျိုးလူဆုံဆုံလင်လင်နဲ့ပေါ့တိုင်ပင်ဆွေးနွေးခဲ့တဲ့ကိစ္စလေးကယူအဖွင့်ပြိုတိုးတက်စေချင်တယ်တဲ့ဩပြီးတော့ဖွင့်ပြိုတိုးတက်ဖို့ကဘာလို့အပ်လဲဆိုတော့ကျွန်တော်တိုင်ပင်နေကြတာပေါ့ခုနတစ်ချိန်လုံးတနိုင်လောက်ကြာနေခဲ့ပါတယ်ဟုတ်ကဲ့အခုရောက်ရှိနေတဲ့စကားဝိုင်းထဲမှာလူတွေကဆုံဆုံလင်လင်ဆိုတော့အဲကျွန်တော်ပဲအဲနာမည်ရောအဲဒီကတော့ဒီယူအထဲမှာပါတော်ဝင်ယူနေတယ်လေဆိုတော့ကျွန်တော်ပဲမိတ်ဆက်ပေးပါမယ်ဒီအင်ဂျီဖြူရောင်ပေါ့နော်ဒီလူပြားလို့ခေါ်ပါတယ်ဟုတ်မဆုံခါမဆုံခါဟုတ်မဆုံခါအာကျွန်တော်တို့ရွာရဲ့အနေရကပေါ့ဗျာဒီဖက်တယောက်ကျတော့ဥလုံးမွန်းလို့ခေါ်ပါတယ်သူနာမည်ကမဆုံခါအဲရွာဖက်ကအာနေရကကျွန်တော်ဟုတ်အာဒီတယောက်ကျတော့ဟုတ်အာဥလုံးတောင်ဒီရွာထဲကပါတော်ဝင်ယူပေးလဲဆိုတော့ဒီနောင်ဆန်းရွာကိုစားပေါ့ဟုတ်ဒီကက်ကူဂောဘကအဖွဲဝင်ပေါ့ဗျာဟုတ်အဲဒီတရားဦးလုံးဆန်းလို့ခေါ်ပါလေသူနေမှာဟုတ်ဒီရွာထဲကတိုင်ပင်ခံပေါ့ဗျာဟုတ်ဒီတရားကျတော့ဦးလုံးပွဲလို့ခေါ်ပါနေမှာအဲဒီတရားလည်းရွာအတွက်တိုင်ပင်ခံပေါ့ဗျာဟုတ်အဲဒါဦးလုံးနုံပေါ့ဟုတ်အဲဒီရွာထဲမှာငရကနမနဲ့ပေါ့ဟုတ်ကျွန်တော်ကျတော့စိုက်ကြီးဟာလို့ခေါ်ပါလေဟုတ်ကဲ့အဲ့ဒါကျွန်တော်ဒီရွာထဲကအတွင်ရှင်မူပေါ့ဗျာအဲဒီတယောက်ကျတော့ဆိုင်းတော့ခန်းပေါ့ဗျာဟုတ်ပါဆင်းဒီဒီရထဲမှာလည်းသူကအထောက်ကူပြုတ်တဲ့အနေနဲ့အထွေထွေတွင်မူပေါ့ဗျာအဲဒီတယောက်ကျတော့ဦးစိန်ညွန့်ဒီရတကြီးပေါ့ဗျာဒီရဥက္ကဋ္ဌပေါ့အဲဟိုတယောက်ကျတော့ဆိုင်းအဲဆိုင်းကြီးထွန်းလို့ခေါ်ပါလူတမဲဒီရလူငယ်ခေါင်းဆောင်ပေါ့ဗျာအဲဒီတယောက်ကျတော့ဦးလုံးလျန်းပေါ့ဟုတ်ပါဆင်းဦးလုံးလျန်းကျတော့သူ့တော်ဝင်ကျတော့ရွာတိုင်ပင်ခံပေါ့ဗျာအာဒါဥလုံးစိန်ဥလုံးစိန်ဟုတ်ကဲ့မော်ဆူဟာဆောတာမော်ဆူခက်ဒီရွာရဲ့အတွင်းမူးပါအာအာဒီကြတော့ဦးဆိုင်ခွေးလီဘောဗျာအာအဲ့တယ်ဗောဗျာအာဒီတယောက်ကျဦးဆိုင်လောက်အောင်ဗောဒီရွာရဲ့စီယုံရင်မူးဗောဗျာဟုတ်ကဲ့ဟုတ်အခုလိုဒီရွာဝန်သားပါတယ်ခင်ဗျကျွန်တော်လည်းဒီဒေတာရောက်တုံးဒီမဖတ်မှာဗောဒီစကားဝိုင်းလေးကြီးရှိရကြလို့ဗောဒါမျိုးဘောအမြင်လို့ဖြစ်လာအာကျွန်တော်တို့ထုံးတန်းစင်လာဒီရွာထဲမှာတစုတစည်းတိုင်းဝိုင်းနေပါဗျာတပတ်တစ်ချိန်တော့လုံနေကြတဲ့သုံးဆန်တွေရှိခဲ့ပါလေဗျာဟုတ်ဟုတ်ဒါဒီတပတ်တစ်ချိန်အစီအစဉ်မှာအခုတွေ့ဆုံပွဲပေါ့စကားဝိုင်းမှာဘလို့အကြောင်းအရာဆွေးနွေးပြတယ်ခုဒီပညာရေးရောဒီလမ်းပန်းဆက်တွေ့ရေးရောဒီမီးရေးအဲဆက်တွေ့ရေးအစားပေါ့ဒီဂျမရေးအစားပေါ့အစုံစုံခုနတနားရီလောက်ကြပြီဆွေးနွေးပြတိုင်ပင်ကြပေါ့နော်ဒါပေမဲ့အဆုံးဖြတ်တော့မရသေးဘူးเนาะပညာရေးကိစ္စရောဆွေးနွေးဖြစ်တယ်ဆိုတော့ရွာမှာပညာရေးနဲ့ပတ်သက်ပြီးအကြောင်းလေးဘယ်လိုမျိုးရှိလဲခင်ဗျာ။ဟောကျွန်တော်တို့ဒီနောင်စန်းကြီးရွာမှာကျတော့ဒီအခုလက်ရှိအချိန်နေကျတော့เนาะပညာရေးတော့ဒီမပြည့်အနေချက်တွေပြည့်စုံရောအနေချက်တွေအများရှိပါတယ်။ပြောရမယ်အခြေခံစပြီးတော့ပြောရမယ်ဆိုဒီလူရတာမရှိသေးဘူး။ဒီဖက်တဝက်ပေါ့เนาะဒီဘုံအင်းတကြောလုံးကိုခြုံပြီးတော့ပြောရမယ်ဆိုတော့ဒီဆုံးမဲ့တော့ဒီအားနေချက်တော့အများရှိတယ်ဒီကျွန်တော်တို့ရွာဆိုတော့အင်ချေတော့ဒီ150နေရာနီးပါးတော့ရှိတော့ဒီအခုကမူချိုကြောင်းလေးတော့မှမဖွေးနိုင်ဘူးဗျဒီပြီးခါကျတော့ဒီကိုအားကိုကိုနေတော့တော့ဒီရက်ရွာကနေလူကြီးပိုင်းတွေကစီယုံပြီးတော့ဒီဖုန်ကြီးတွေနဲ့ညှီပြီးတော့ဒီဇရက်လေးမှပဲအခုကကလေးထိန်ကျောင်းလိုမျိုးအဲ့လောက်ဆင်းမဖြစ်နိုင်နေတယ်ဒါပေမဲ့အစိုးရကနေဒီတစ်ဖက် NGO ကနေတစ်ဖက်တလန်းလာကူနေတဲ့ဒီပါတို့မူကြောင်ချောင်းလည်းမရှိဘူးဗျနောက်တဆင့်ကြောင့်ပညာရေးဖက်ပြောရမယ်ဆိုတော့အခုကရွာထဲမှာရှိရတော့အင်ချေ150 200နီးပါးတော့ရှိတော့ဒီဟိုလာတန်းချောင်းပဲရှိတယ်
ကိုရောမှာလဲမီလက်စမီမရှိဘူးတရားတွေတော့အဲ့တော့လက်စမီနဲ့ကိစ္စနဲ့ပတ်သက်ပြီးဒီနေ့မှာပါရဆွေးနွေးဖြစ်လဲခင်ဗျအေးဒီလက်စမီပေါ့နော်ကျွန်တော်တို့2012တော့ကပေါ့ဒီကိုတူကိုထဆိုပြီးတော့မှကျွန်တော်တို့ပါဝင်ပြီးတော့မှတင်ကြရတယ်ဗျဒါပေမဲ့ကျွန်တော်တို့မရသေးဘူးဗျတပြိုင်တည်းတင်တဲ့အချိန်ခါကျတော့ကိုတူကိုရပဲပတ်စံတအိမ်ကို9တိန်းပေါ့အခုကျတော့10တိန်းကိုမှာပေါ့အဲ့ဟာလဲမရောက်လာသေးဘူးဗျအဲ့ဒါလက်စမီမရတော့ရွာထွက်လဲအခက်အခဲများရှိတယ်ဗျပြီးမရဘူးဆိုလို့ရှိရင်ဘယ်လိုပဲလုပ်လို့ကျွန်တော်တို့ကနောက်ကျနေမှာပဲခစ်ကိုခစ်ကလာကိုလိုက်လို့မမီမှာမဟုတ်အဲကြောင့်မလို့ရွာကိုလုံးဆုံဆုံလေးလေးနဲ့အဲဒီအကြောင်းပါအဓိကဆွေးနွေးနေပါတယ်ပြီးတော့နောက်ဆုံးဆိုလို့ရှိရင်ကျွန်တော်တို့ကြတော့ဘုန်းဆိုအဲဂျာမရေးကိုအဓိကဗျဖုန်းလိုင်းမကောင်းဘူးဗျပြတ်တော့ပြတ်တော့ဖြစ်နေတာအဓိကဖြစ်ဆိုလို့ရှိရင်ကျွန်တော်ခက်ခဲရအဲဖုန်းလိုင်းလည်းမကောင်းဘူးလမ်းပန်းဆက်တွေဖို့ဆိုမိုးတွင်းဆိုကိုဆိုးဗျလမ်းပါလမ်းလဲဆိုတော့အမိုးရတော့ပွက်ထူနေဘူးတော့ပုံထားပါအောင်လို့မဟုတ်အဲ့အချိန်နေဖြစ်နေရဗျာအခုရစီချင်တဲ့ဟာတွေကကတ္တရာပေါ့နော်နေလို့ကတ္တရာဖြစ်ဖြစ်လေးပေါ့ကျွန်တော်တို့ချောချောမောမောနဲ့အဲကြောင်းကလေးကြောင်းတွားလာလဲလွယ်ကူမယ်ပြီးတော့မှအယောင်းဝယ်လဲအဲလွယ်ကူလာမယ်ဗျပြီးတော့အဲကြမ်းမကြီးအတွက်ဆိုလို့ရှင်ရုတ်တရက်ချက်ချင်းဖြစ်လာလမ်းပန်းမကောင်းဆိုအဲဘလုံးလေးနဲ့ထားမယ်ตั้วแม่หาได้ไม่ขึ้นไหนอูยาเนาะกูจะတော့ဘောင်းဆိုဒီကိစ္စတွေကဆွေးနွေးနေကြတာကွာအကိုစကားဝိုင်းလေးကိုလည်းကျွန်တော်လာရောက်လေးလောက်ခွင့်ရရတဲ့ဝမ်းသာပါတယ်နောက်ပြီးအကိုတို့ဒေတာမှာခုနတို့အချက်ရှိရဲ့အခြေခံအဆောက်အုံတွေပေါ့เนาะလမ်းပဒါမီးတွေဆိုရပါဆိုလို့ကျွန်တော်ဆွတောင်းပေးပါတယ်ဗျနောက်တစ်ခေါက်ကြောရအောင်ဘုံဒေတာလေးဖွင့်ပြတို့တက်နေရလေးမြင်ချင်ပါတယ်တကယ်ပဲအဲကျွန်တော်တို့အဲညီလေးတို့လာပြီးတော့ဒီကျွန်တော်တို့ဒေတာအတွက်ဒီအစုံစုံအဖက်ဖက်အစုံစုံအနေလာလေးလာပြီးတော့ဒီပီတူတွေတွေတနိုင်ငံလုံးလို့မဟုတ်ဘူးတော့တကပါလုံးကိုတီးချေချင်တဲ့တော့လုတ်ပေးတဲ့တော့ကျွန်တော်ဒီဘုံအင်းလူထုကိုစားကျွန်တော်တဲ့အဟိုင်ယေရှုတင်ပြီးပါအခုလိုကျွန်တော်ဘုံအင်းဒေတာကိုလာပြီးတော့ကိုရဲစကားဝိုင်းလေးလေးလိလောက်ခင်ရတော့ဝမ်းသာပါတယ်ဒါပေမဲ့ကိုလိုအပ်ချက်ဖြစ်နေတဲ့ဟိုအခြေခံအပေါ့လန်ဒရာမီးတွေအများဆုံးရပြီးတော့ဘုံအင်းဒေတာလေးလည်းအများဆုံးဖွင့်ပြပါစီလို့ကျွန်တော်ဆုတောင်းပေးပါတယ်ဗျနောက်တစ်ခေါက်ရောက်လာရင်ပေါ်နေတာလေးဖွင့်ဖို့နေရမြင်ချင်ပါတယ်ဟုတ်ကဲ့ပဲဒီညလည်းကျွန်တော်တို့ဆွေးနွေးခဲ့တာလည်းအာချောင်းတော့ဖြစ်နေရောဗျစကားဝိုင်းလို့စကားတော့ပြန်များပြောပြီးဆွေးနွေးတာလည်းဆွေးနွေးတာရေနွေးလေးအဲရေနွေးလေးပါလေးတောက်ပြီးတော့ဒီရက်ရွာယမီရဖတွေနဲ့ဒီအဲစကားတွေပြောပြောပါပြောကြအောင်ဒီဆေးစွာဗျရိုင်းနာနောက်တနေ့မိုးလင်းချိန်ကမနေ့ကလိုပဲတနေ့တာကိုရိုးရှင်းစွာဖြတ်သန်းကြဖို့ပြင်ဆင်ကြပါရစေ江花都要多雷亚文都要文博表门南沙沙比沙比诺沙巴耶布都要多加表明ဖလာလေးရလုပ်ငန်းလုပ်ကရင်ပိုးဝင်ဒေတာလေးကရေ6လ9 6လဒေတာလေးတစ်ခုဖြင့်တောင်ပေါ်ဒေတာမှာအထင်မရှားလေးနဲ့မြင်းနေရှိနေဦးမှာပါပိုးဝင်ဒေတာရဲ့တဘာဝအလားပါရေးစံစဘာဆက်ပြီးအခြေအနေတွေဒေတာခံတွေရဲ့ဤတမ်းမှုပုံစံတွေကိုလေ့လာခဲ့ပြီးတာမို့နောက်တစ်ချိန်ဒီဒေတာလေးကိုပြန်လာနိုင်ဖို့ပြောလိုက်ရင်ဒီအစီအစဉ်ကပဲနှုတ်ဆက်လိုက်ပါတယ်ပေါ်ဝင်ဒေတာတဘာဝအလားအတရာတွေကိုကြည့်ရှုခန်းစားခဲ့ကြတဲ့မိဘပြည်သူများအားလုံးလည်းတာယာလှပတဲ့ဘဝလေးတွေကိုကိုယ်စီပန်းဆိုင်နိုင်ကြပါစေခင်ဗျာ